စကားပန်းတွေမှာဝမ်းနည်းစရာပုံပြင်လေးရှိပါတယ်။ဟိုးရှိရှိတုန်းကကောင်းခင်ပုံကိုအစိုးရတဲ့ကောင်းခင်အရှင်စီမှာအလွန်လှတဲ့သမီးတော်တစ်ပါးရှိတယ်။မင်းသမီးကလှလွန်လို့နှက်မျိုးနှက်နွယ်တွေထဲမှာသူမကိုနှစ်သက်တဲ့သူတွေအများကြီးပဲ။ဒါပေမဲ့မင်းသမီးလေးကတော့ရက်ဆက်တယ်လို့နာမည်ကြီးတဲ့မြောက်ပင်လေသခင်ကိုပဲချစ်နေတဲ့။ဒါကြောင့်မင်းသမီးလေးကခိုးထွက်ပြီးမြောက်ပင်လေရှိရာစီကိုသွားခဲ့တယ်။ကံမကောင်းအကြောင်းမလှချင်တော့မြောက်ပင်လေကိုရောက်တဲ့အချိန်မှာပဲမကြသေးခင်ကလက်ထပ်လိုက်ရတဲ့မြောက်ပင်လေသခင်ဟာစနီးရှိနှင့်ပိသားသူဖြစ်နေတယ်။ဒါကိုသိလိုက်ရတော့မခံစားနိုင်တဲ့ကောင်းကင်အရှင်သမီးတော်ဟာပင်လေထဲကိုခုန်ချပြီးကိုကုတ်ကိုအဆုံးစီရင်သွားတော့တယ်တဲ့။ဒီเจ้าကိုတည်သွားတယ်မြောက်ပင်လေသခင်လေချက်ချင်းလာခဲ့ခဲ့ပေမဲ့အချိန်နှောင်းသွားတယ်အလွန်စိတ်မကောင်းဖြစ်သွားတယ်မြောက်ပင်လေသခင်ဟာမင်းသမီးရဲ့အလောင်းကိုပင်လေထဲကဆဲပြီးမြေပေါ်မှာမြုပ်နှံပေးတယ်ပြီးတော့သူ့ရဲ့ဇနီးဖြစ်သူကိုလည်းထာဝရအိပ်ပျော်စင်မဲ့ဆီကိုတိုက်ပြီးသူကတော့တသက်လုံးတယောက်တည်းပဲနေသွားတော့တဲ့ဒီဖြစ်ပျက်အလုံးကိုကောင်းခင်ဧကရွေတည်သွားတဲ့အခါမှာတော့သူ့သမီးကိုစကားဖြူပန်းဖြစ်ပြောင်းပြီးမြောက်ပင်လေအရှင်ရဲ့မိန်းမကိုတော့စကားအနည်းဖြစ်ပြောင်းလိုက်တယ်တဲ့ပန်းဘဝမှာတော့အချစ်မပြတ်တဲ့စကားဖြူပန်းလေးကတော့အဖူဖူးတဲ့ခါတိုင်းမြောက်အရက်ကိုလှည့်ပြီးဖူချတဲ့တဲ့စာသားများမှာ flower speech မှာဖြစ်ပါတယ်ရှင်ရွတ်ဆိုသူစိတ်မြတ်များစင်